ကောင်းမွန်နေဆိုင်စွာအိပ်ပျော်ဖို့အတွက်လှုပ်တင်တဲ့အမူအကျင့်နှစ်ခုပထမတစ်ခုဒီ sleep wake ဆိုတဲ့ cycle ကိုတသမတ်ထဲထားဖို့ည7:00နာရီအိပ်မနက်6:00နာရီထားတယ်ဆိုရင်နေ့တိုင်းည7:00နာရီဖြစ်အောင်အိပ်မယ်မနက်6:00နာရီရအောင်ထားမယ်အဲ့ချိန်ထားချိန်တသမတ်ထဲဖြစ်နေခြင်းကကျွန်တော်တို့ရဲ့ circadian rhythm ကိုမှန်ကန်စေတယ်အချို့ညအိပ်ဖို့အခက်အခဲရှိတဲ့သူတွေနေ့လယ်ဘက်ဒီမှာမလိုအပ်ပင်တဲ့ nap ဆိုတဲ့တရေတမောအိပ်ခြင်းကိုမလုပ်နဲ့နောက်တစ်ခုကကြတော့ညအိပ်ချိန်နဲ့7:00နာရီလောက်ခြားပြီးတော့ caffeine ဆိုတဲ့လပိကော်ဖီမိဝဲခြင်းကိုရပ်တန့်တယ်ဒုတိယတစ်ချက်သည်ကျွန်တော်တို့ရဲ့ light exposure အများစုကဖုန်းသုံးတဲ့အိတ်ခံဒီတဏ္ဍာရောက်ကြိုပြီးတော့ဖုန်းကို cut လုပ်လိုက်ပါဒါမှမဟုတ်အခန်းရဲ့အလင်းရောင်အဲ့ဒီအလင်းရောင်ကကျွန်တော်တို့ရဲ့မျက်စိကိုထိအတွက် melatonin hormone အထွတ်နည်းတဲ့အတွက်ကျွန်တော်တို့အိပ်ပျော်ဖို့ခတ်တယ်ဆိုရင်ကျွန်တော်တို့အခန်းကိုမှောင်တယ်တမမှောင်အမှောင်ချပြီးအိပ်တာကပိုပြီးနှင်းနှင်းချက်ချက်အိပ်ပျော်စေပါတယ်ဒီချက်နှစ်ချက်ကိုတလားလောက်တာဆွဲလို့ကြည့်ပါမိတ်ဆွေနှင်းနှင်းချက်ချက်အိပ်ပျော်ပြီးတော့အိပ်ဆက်ခြင်းရဲ့ quality တိုးတက်လာမှာဖြစ်ပါတယ်တွေးကြတစ်ခုချင်းရက်စုံမှမပြပါကျေးဇူးတင်ပါတယ်